ဒီမှာသားတွေသမီးတွေမသက်ထားတထားနဲ့ပေါ့ဟိုအမွေလူတောင်မှာဟုတ်မသက်ထားတထားနဲ့တော့အမွေရလူ့ဘဝအရေးကြီးပြီးတော့ရုပ်သာသိမ့်မလှနိုင်ဘူးဟုတ်တယ်မလားအဲ့ဒီလိုလှုပ်တန်းပြီးအမြဝင်မှာရမယ်ကောင်းမှုကုသိုလ်ကိုတော့ပျော်ပြီးတော့ဒီလိုမစင်စားတဲ့ဟုတ်တယ်မလား နောက်တစ်ခုတခါမော်လမြေတခါကြီးတယောက်ကတော့ဘုန်းကြီးမိဘလိုပဲယဉ်နေနေတယ်သူကတော့သူသားသမီးမိပြောထားတယ်နင်တို့သေးလို့ငါသေးလို့ရှိရင်ဘုရားကောင်းမှုကုသိုလ်မပြုနဲ့ဒါငါ့ကိုစော်ကားတာပဲဘာဖြစ်လို့လဲကောင်းမှုကုသိုလ်ပြုပြီးအမြဝင်တာဒီပိဋကဖြစ်မှရမယ်နင်တို့ငါပိဋကဖြစ်တယ်လို့ပြောတယ်ဘယ်တော့မှနင်တို့ငါကောင်းမှုကုသိုလ်ပြုပြီးအမြမဝင်တယ်သူကကိုယ့်အရာပြောတယ်အဲ့ဒါကြောင့်သူက
ဒီမြောကသံပတ္တိပြည့်စုံလိုက်တဲ့အခါကျတော့ဒီကောင်းမှုကုသိုလ်ပြုထားတဲ့အတွက်အတိတ်ကကံကအကျိုးပေးမှာဆင်းရဲဖြစ်တယ်အဲ့တော့အတိတ်ကနဲ့ပြည့်စုံကံကနှစ်ခုပေါင်းစပ်လိုက်မှသူကကောင်းမှုကုသိုလ်တွေကဖုံဖုံပြုံပြုံအကျိုးပေးတယ်နော်အဲ့ဒါကြောင့်အဲ့ဒီလံပတ္တိပြည့်စုံဖို့လိုတယ်နော်နောက်တစ်ခုရှင်းရှင်းသင်ယူအပ်တော့အတ္တသင်ယူမှုတွေနောက်နောက်အတ္တသင်ယူမှုကိုအခြေခံအဖြစ်ဖ
မသိမဲလို့ကျွန်းကျင်ဖို့ဆိုတာကတော့မဖြစ်နိုင်ဘူး။ဘုန်းကြီးတို့ကမသိဘူးနားလည်းမလဲဘူး။ဘာဖြစ်လို့လဲ။ဘုန်းကြီးတို့နိုင်ငံညာသားတပည့်ဘုန်းကြီးတပည့်ကရှောက်ဖူးတယ်။ဆရာတော်ကွန်ပျူတာမျိုးဘယ်တော့မှသွားမသိနဲ့။ဘာဖြစ်လို့လဲ။သူ့မိစင်ကအဲ့ကွန်ပျူတာထဲမှာအញ្ញောင်းနေတာ။တရားအားထုတ်လို့မရတော့။အဲ့ကြောင့်ဘယ်တော့မှမသိနဲ့။အဲ့ဒါသူပြောတယ်လေဘုန်းကြီးဒါအကုန်လုံးဖြတ်ထားဘုန်းကြီးတောနေတဲ့ကဖြတ်တာနှစ်ခုသုံးခုတော့ရှိတယ်တင်းစားဘယ်တော့မှမဖတ်ဘူးလို့ဒါဆုံးဖြတ်ထားတယ်ကို56နှစ်ချင်း58နှစ်ချင်းရောက်ပြီတင်းစားတစ်ခါမှမဖတ်ဘူးရေဒီယိုဘယ်တော့မှနားမထောင်ဘူးလို့ဒါဆုံးဖြတ်ထားတယ်58နှစ်ရှိပြီတစ်ခါမှရေဒီယိုနားမထောင်ဘူးဘာဖြစ်လဲဒကာကြီးတွေသိပါတယ်နော်ဘလို့ဝိကျက်ဝင်တယ်ဟုတ်တယ်မလားဒီတင်းစားတွေဖတ်တော့တင်းစားတွေမှာကောင်းတဲ့တဲ့င်းကမပါဘူးတော့မဟုတ်ပါဘူး။တစ်ခါညနေနေပပလို့တော့ပဲမကောင်းတဲ့တဲ့င်းကြီးအများကြီးပဲ။တန်းနေတဲ့ခေါင်းထဲမှာတက်စီပြီးတော့သူကလှဲ့နေ။လှဲ့နေတော့တရားအထုတ်တဲ့သူအတွက်ကအနှောက်ဆက်ကြီးပြင်းများတယ်။ရေဒီယိုနားထောင်နေတဲ့ရေဒီယိုဘာတဲ့င်းကဟိုမှာပါဘာတွေတက်နေလဲဆိုတာကဘာတွေဖြစ်နေလဲဒါတွေကများနေတယ်။အဲ့ဒါကြောင့်ဒီကွန်ပျူတာနဲ့ဖုန်းကြီးဘာမှမသိဘူး။ဒါကြောင့်မတက်တော့ကျွမ်းကျင်မလား။မကျွမ်းကျင်။ဒါပြင်းနဲ့အဲ့ဒီကျွမ်းကျင်မှုဆိုတာလေးကဘယ်မှာရှိလဲ။အကောင့်ထဲတော့ follow မရဘူးဒါပေမဲ့လို့သူလုတ်ပြရင်သူ့မှာကျွမ်းကျင်တယ်မကျွမ်းကျင်ဘူးဆိုတာမသိနိုင်ဘူးလားသိနိုင်တယ်ဒါကြောင့်ဒီသဘောတရားလေးတွေကဝိပဿနာဉာဏ်နဲ့ရှုတတ်တဲ့ပုဂ္ဂိုလ်ကတော့ရှုလို့ရပါတယ်နော်ဒါကြောင့်ရှုမရတိုင်းလည်းလက်မခံဘူးဒီလိုတော့မလုပ်နဲ့ဒါကိုအတွက်လမ်းဆုံးပါဘူးလက်တွေ့ဖြစ်ပြီနော်ကဲကံဟုသောစေတနာတိနိကံကိုပြည့်စုံပြည့်ထောင်စဉ်ခဏနဲ့ကျေးဇူးမပြုအကျိုးကိုမဖြစ်စေနိုင်နောက်နောက်ခဏရောက်မှအကျိုးပြုအကျိုးကိုဖြစ်စေထို့ကြောင့်နန္ဒခဏိကကံမအကျိုးပေးရာခဏမှအတိအကျဖြစ်သောမတူထူးခြား괴ပြသောခဏနှင့်ဖြစ်ခဲ့သောစေတနာဟုဆိုရ၏အကျိုးဖြစ်ပေါ်လာတဲ့ခဏနှင့်ကံကိုထူထောင်တဲ့ခဏစိတ်တခဏချင်းနှင့်အများကြီးကွာတယ်ဘလောက်ထိကွာလဲကဘာဂရေနဲ့ဖြီးတော့လဲကွာခြင်းကွာနိုင်တယ်နော်လူငယ်သောအတိဘောကသောလကောကဘာဂရီဘောညာဘောကသောလကောပြည့်စုံပြည့်ထောင်ခြင်းသောယခုအကျိုးပေးစေခဏတွင်ဥပတိပင်အနေအချင်းချင်းချင်းမရှိတော့သောတတ်တဲ့ပြည့်စုံပြည့်ထောင်ခဲ့ဤမျှသာဖြစ်သောယင်းစေရနာ၏အကျိုးကိုဖြစ်စေနိုင်သောစွန့်ရင်တတ္တိကိုကမ္မတတ္တိဟုခေါ်ဆို၏ယင်းကမ္မတတ္တိကံကိုပင်ပရဏံထား၍အသင်သူတော်ကောင်းသည့်ဤရာနှင့်ဝေဖန်ဆန့်ရှိပါတဲ့နော်ပိစ္ဆုတ်ပံကံကပင်ကံကိုထောင်စေခဏနဲ့ချက်ချင်းအကျိုးပေးနိုင်သည့်ဖြစ်အချက်တွင်အထကရာကဖွင့်ဆိုထားသည့်အတိုင်းလူသားတို့သည်နတ်သားဖြစ်ထိုက်သောကုသိုလ်ကံကိုထောင်လျင်ကံကိုထောင်စေခဏမှာပင်နတ်သားဖြစ်လျက်သို့သောဖြစ်ကမဖြစ်ခဲ့အလားတူပင်လူသားတို့သည်အိုမင်းမစွာအရွယ်တို့သို့မဟုတ်ကြီးရင်သောအရွယ်တို့ရောက်ရှိသောအခါဆက်ချောင်းနှင့်သားနှင့်ဆက်ချောင်းနှင့်သမီးဖြစ်ထိုက်သောကံကိုထောင်လိုက်လျင်ချက်ချင်းဆက်ချောင်းနှင့်အရွယ်ဖြစ်လျက်သို့သောဖြစ်ကမဖြစ်မဖြစ်ခြင်းဘုရားဖြစ်ချောင်းနေဖြစ်ခြင်းဘောဟုတ်တယ်မလားဖြစ်တယ်အကဲရင်ဖြစ်မယ်ဆိုအိုးတဲ့လူနားတဲ့လူသေးတဲ့လူရှိပါ့မလားအယုံဆိုးတဲ့ကောမရှိတော့ဘာကောင်းမှုကုသိုလ်ပြုပြီးလှအောင်သူဆုံးတော့မယ်ဖြစ်ခြင်းလှတော့မှာဘောဆိုလိုတာကပစ္စုပန်ကံကချက်ချင်းအကျိုးမပေးဘူးနောက်တစ်ချိန်တော့အကျိုးပေးမယ်သူကလှခြင်းတဲ့ကံကိုထရုံခဲ့ရင်လှမှာပဲအုံမဒန်ဒီလို့လို့ပေါ့ဟုတ်တယ်မလားသူ့မြင်သူကသူတော်ဘာတွေယူအောင်ကိုသူကလှအောင်ဆုတောင်းခဲ့တယ်ဖြစ်တယ်မဖြစ်ဘူးမဟုတ်ဘာမာဝရီတို့လို့ဆုတောင်းခဲ့တယ်မဖြစ်ဘူးမဟုတ်ဖြစ်ပါတယ်နော်တွန့်တော့ချက်ချင်းဖြစ်တာလားမဟုတ်ဘူးသူရင့်ကျက်အောင်ဆောင်ဆိုင်ရအဲ့ဒါကြောင့်ဒီကံအရာမှလည်းသူကသစ္ဆုတ်ပါကံကအကျိုးပေးတာမဟုတ်သေးဘူးအတိတ်ကထောင်ခဲ့ရတဲ့ခံကအကျိုးပေးတာမိစ္ဆုပန်ခံကအကျိုးမပေးဘူးလားဆိုတော့ခုနကဒိဋ္ဌဓမ္မဝိရိယခံလေးတွေနည်းနည်းပါးပါးရှိတယ်။ဒါပေမဲ့ဒီခံဒီဟာထောင်စေကအချိန်ကာလနဲ့အကျိုးပေးတဲ့အချိန်ကာလကိုဟာကြောင့်မရှိဘူးလား။အနည်းဆုံးနာယီပိုင်းတော်လကောက်၄နာယီ၅နာယီတော်လကောက်စသည်ဖြင့်ဒီလိုကိုဟာချက်တော့ရှိနေပါတယ်နော်။ဒါကြောင့်ဒီအတိတ်ကြောင့်တည်းငါးပါးတို့မှာကံကိုပြဏနာထားပြီးတော့စဉ်းစားပါနော်။အတိတ်ကမိစ္ဆုပြုထောင်ခဲ့သောသမုဒိယသစ္စာကြောင့်ဒါဒီဘဝမှာဒုက္ခသစ္စာတရားကထင်ရှားလာဖြစ်ဒီတော့အတိတ်ကိုမရှုတဲ့ပုဂ္ဂိုလ်တွေကအတိတ်ကသုမုဒိယသစ္စာကဒီဘဝမှာဒုက္ခသစ္စာဘယ်လိုသိမလဲကိုယ်တိုင်တော့မသိနိုင်ဘူးတွတ်တော့ဒီနေရာမှာအယူဆကပြဿနာကကျွန်တော်လေးဖြစ်ပါလေဒါဘုန်းကြီးကကျွန်တော်လေးအတိုက်ခံလုပ်နေရတဲ့ဘုမပြီမှာအတိတ်ကိုရှုခွင့်နဲ့ပတ်သက်လို့ဘုမပြီမှာ
အတိုက်ခံလို့ပြီးဟောနေတာကဘုန်းကြီးတပါးပဲရှိဒီတော့အားလုံးကမြေဆုံးပါတဲ့တယ်ပြောနေတာမှာဘုန်းကြီးအတိတ်ရှိပါမယ်ဆိုတော့ဘာဖြစ်လို့လဲဆိုတဲ့ပြဿနာပဲနော်ဒီတော့အနုမန္နမန်းဆန်ရှိပါမလားပြစ္ဆက်ကဉာဏ်နဲ့ကိုယ်တိုင်သိအောင်ရှိပါမလားကိုယ်တိုင်သိအောင်ရှိပါမလားမန်းဆန်ရုံနဲ့မပြအောင်တော့မန်းဆန်ရှိတာမရှိဘူးလားဆိုရှိတယ်ဘယ်လိုရှိလဲဆိုတော့သန္ဓေခီးကသိရှိတယ်နော်သန္ဓရာကြီးကသိရှင်လုံးတော့ဒီယောဂီကသူအတိတ်ကိုရှုနေတယ်ဆိုတာကနှစ်ဘဝသုံးဘဝလေးဘဝငါးဘဝစသည်တော့ပဲရှုနေရှိတယ်။သို့တော့တမာရီအရှင်သင်ကိုသိချင်ထူထောင်ပြီးတော့တချို့ရှုရကြတော့တော်တော်များများတော့ရှုနေပါလေနော်။ဒါပေမဲ့အနမတကောယံဘိသွေသန္ဓရောသတိဖြင့်တရားရှင်ဟောတော်မူတဲ့အတိုင်းသန္ဓရာကြီးကမယိမတတ်နဲ့အောင်ရှင်းလျားလာနော်။အဲ့ဒီလိုမယိမတတ်နဲ့အောင်ရှင်းလျားလာတဲ့သန္ဓရာကြီးအတိတ်တွေကိုကိုယ်အောင်ရှုနိုင်မလားဆိုတော့မရှုနိုင်ဘူး။ဒီတော့မိမိရှုနိုင်နိုင်တဲ့အတိတ်မှာအကြောင်းတရားနဲ့အကျိုးတရားတွေကိုသတိတည်းကြမြင်ပြီးတဲ့အခါ။ဩကျန်နေတဲ့အတိတ်တွေလည်းအဲ့ဒီကြတော့မှထုံနည်း၎င်းဆိုပြီးရှုတာဟုတ်တယ်မလား။စပြီးဘာမှမရှိပါသေးပဲနဲ့ဘာမှမတည်သေးပဲနဲ့ထုံနည်း၎င်းရှုတာမျိုးတော့မဟုတ်ပါဘူးနော်။အဲ့ဒါကြောင့်ဒီမှာအကျဉ်းကြီးဒီလိုဖျားခြင်းကဒီမှာနမူနာလေးတစ်ခုဣဒဗိဂွေဘိကုဣဒံဒုက္ခံတိယထာဘုဒ္ဓံပ္ပသနာတိအယံဒုက္ခတမှုရောတိယထာဘုဒ္ဓံပ္ပသနာတိအယံဒုက္ခនិရောဓောတိယထာဘုဒ္ဓံပ္ပသနာတိအယံဒုက္ခនិရောဓောခမိတိပฏิပဒာတိယထာဘုဒ္ဓံပ္ပသနာတိဤကဒုက္ခသစ္စာလို့ဟုတ်တိုင်းမှန်စွာကောကပြပြသိဤကတမှုရိယသစ္စာလို့ဟုတ်တိုင်းမှန်စွာကောကပြပြသိတယ်ဤကនិရောဓသစ္စာလို့ဟုတ်တိုင်းမှန်စွာကောကပြပြသိဤကဒုက္ခထုံရနိရောဓနိဗ္ဗာန်တို့ရောက်ချောင်းကျင့်စဉ်မကသစ္စာကြလို့ဟုတ်တိုင်းမှန်စွာကိုယ်ပဲပြပြသိ။ဟုတ်တိုင်းမှန်စွာကိုယ်ပဲပြပြကိုသိပါတယ်လို့ဘုရားကပြောတာ။ဒီလိုမှန်းသပ်ပြီးအဲထုံနည်း၎င်းလောက်တာမျိုးတော့မဟုတ်ပါဘူးနော်။ဒါကြောင့်နည်းနည်းလေးသတိတော့ထားကြဖို့ဒီဘိုင်းက။အဲဒီတော့ဒီသစ္စာလေးပါမသိခင်ဘယ်လိုဖြစ်မယ်ဆိုတာဒီလည်းရှင်းကတော့ရှင်းခဲ့ပြီပါ။ဒါပြည့်နဲ့ဒီညမှာနည်းနည်းလေးထူးခြားတဲ့အချက်ကလေးတွေကိုနည်းနည်းလေးဆက်တော့ပြောခြင်းသေးတယ်။စာမျက်နှာ326လောက်ကိုကြည့်လိုက်ပါ။ပြစ္ဆယပရိက္ခဉာဏ်ကိုရရှိရေးဆိုတာနဲ့ဖတ်တယ်လို့နော်။ဝိပဿနာကိဏဘာနာကမ္မန္တရင်စဝိပါကံတရင်စဧကရိတ္တောဇာနိတဗ္ဗဣဂိတ္တောဇာနိတ္တဗ္ဗနဝတိတ္တောဇာနိတ္တောနတ္တကအဝိတယတ္တသဗ္ဗိနသဗ္ဗအဇာနနေပိစ္ဆပရိကောနပရိပုရိတိနော်ဝိပဿနာဘာဝနာကမ္မထံကိုပွားများအားထုတ်နေတဲ့ဝိပဿကပုဂ္ဂိုလ်သည်ကံတို့၏အာရှိသည့်အဖြစ်အာမရှိသည့်အဖြစ်ဆိုသောထူးထွေကွဲပြားခြားနားမှုကို၎င်းအကျိုးဝိပဿတို့၏ယုံညံ့သည့်အဖြစ်မုံမြတ်သည့်အဖြစ်ဟုသာသောထူးထွေကွဲပြားခြားနားမှုကို၎င်းတသိဉ္ဇရိတာအဖြစ်တည်တည်ပြတတ်တဲ့ကံကံအကျိုးတရားကိုအကျွမ်းကြံမရှိကိုယ်စင်အောင်သိဖို့ယံကသာဝကတို့ယံမဟုတ်သောကြောင့်တပည့်ညို့သမန္တန်ဗုဒ္ဓဘုရားရှင်တို့ယံသာဖြစ်သောကြောင့်မစွမ်းနိုင်ပေနော်သို့သောအချင်းခံတဲ့လုံလုံကံကံအကျိုးတရားကိုမသိခဲ့သောပိဿပရိကဉာဏ်သည်မပြည့်စုံမပြည့်စုံနိုင်ပိဿပရိကဉာဏ်ဘယ်လိုမှမရဘူးလုံလုံမသိခဲ့ရင်တော့မရဘူးနော်တချို့တော့တော်ပြီးရအဲ့ဒါကဒီလိုပါဒီလိုကြီးဘုန်းကြီးတို့ဘဝတရားမှာကောင်းတဲ့အာယုန်တွေလည်းအများကြီးတွေ့ရတယ်။မကောင်းတဲ့အာယုန်တွေလည်းအများကြီးတွေ့ရတယ်။အဲဒီတော့ဒီကောင်းတဲ့အာယုန်ဘာကြောင့်တွေ့ရလဲ။မကောင်းတဲ့အာယုန်ဘာကြောင့်တွေ့ရလဲ။သူဆိုင်ရကံကြီးတွေရှိတယ်နော်။နမူနာလေးတစ်ခုထပ်ပြောမယ်ဘုန်းကြီးတို့ဘုရားရှင်မှာဝိဘတ်တော်ဘယ်နှပါးရှိလဲ။ 12 ပါးအလုံးကြဝိဇ္ဇာ။ခေါင်းခဲတဲ့ဝိဘတ်တော်ဒီလောကပြောခဲ့ပြီ။ကလေးဘဝနဲ့တင်္ဂါရောမှာမိမိဆွေမျိုးတွေငါမြတ်မြတ်ရလာလေဝမ်းသာမိတာလေးပဲဘယ်တော့မှမပြောပါတော့ဘူးဒါကလေးဘဝမှာဖြစ်ခဲ့တာဒီကံကြောင့်တော့ခေါင်းခဲရတယ်ခန္ဓာထားလူငယ်တော့ဘဝတစ်ခုမှာလဲဝဲတယ်ဖြစ်တယ်ပေါ့နော်လဲဝဲတယ်ဖြစ်တော့ဘုရားလောင်းကခပ်ဖို့ကိုထွားရခြင်းနဲ့လူကြီးတယောက်ကသတို့ရလာပြီးပူတော့တယ်တတိဆိတ်ပက်ခဲ့ပန်းကြောင့်ဘုရားလောင်းမခံချင်တော့ခဲ့တက်သွားပြီးနှစ်ပန်းလုံးကြီးတခါရိုက်ချိုးပလိုက်တယ်ဒီလူကြီးအဲဟိုဘက်ကလူကခါချိုးသွားတယ်အဲ့ဒီအကုသို့ကံဒီအမှုတော်ကံကပရိသေဘမစံမီဆယ်လဝါဇုလပြင်းလို့ကစပြီးပေါ်တော့တာပေါ်လိုက်တဲ့အချိန်ကကျတော့ဘုရားရှင်ကဒီခါရံနဲ့ဝေဒနာကိုဘယ်လိုခွာရလဲဆိုတော့သူကမရဏတိကဝေဒနာ
ဒီကြီးလည်းအဆုံးပိုင်းကြာရှိတဲ့ဥဒနာဆိုတာဆိုလိုတာကသိမှပြောက်တော့မှာဘယ်လို့မှကုလို့မရဘူးဒါကံကအချိုးပေးပြီးတော့ဘုရားရှင်ကဘယ်လိုကုတယ်ဆိုတော့ရူပတတ္တကဝိပဿနာရှင်ဤအရူပတတ္တကဝိပဿနာရှင်ဤဆိုတဲ့ဒီဝိပဿနာရှင်ဤတွေဖြင့်ဝိပဿနာဘာဝနာကမ္မထံကိုစီပြန်တော်မူရပါတယ်နော်အဲဒီရှင်ဤတွေကိုလည်းဘုန်းကြီးနောက်ပိုင်းဝိပဿနာပိုင်းမှာပြောဖို့ညီဝင်ထားပါတယ်အဲဒီလိုရှုလိုက်တဲ့အချိန်ခါကျတော့အရဟတဘုဒ္ဓဘတ်ကိုဆက်ပြီးဝင်စားတော်မူတယ်ဒီဝိပဿနာရှုပဲရှုပြီးတော့အရဟတဘုဒ္ဓဘတ်မှာထားလိုက်တဲ့အခါကျတော့မှဤခန္ဓာဝေဒနာသည်နောင်ဆယ်လောက်မြောက်ပြဆုံးလာပြီနဲ့ပြိဋိဘံဆံမဲ့နေ့အထစ်ဖြစ်ဖြစ်ပေါ်ပါစေသတည်းဆိုပြီးတော့ဒီလိုထိတ်ထန်ဒီရူပတတ္တကအရူပတတ္တကဝိပဿနာရှုကြီးကဘုရားရှင်ကခုမှရှုတာပေါ့ကွသဗ္ဗညုတဉဏ်ရဖို့ဘောဓိမန္တေမှာအကောင်းဆုံးစပြီးဝိပဿနာဘာဝနာကမ္မထံကြီးစီးပြလို့ကလည်းသဗ္ဗညုတဉဏ်မရခင်မှာဒီလိုရူပတတ္တကဝိပဿနာအရှင်ကြီးအရူပတတ္တကဝိပဿနာအရှင်ကြီးတွေရှုခဲ့ဖို့ပါတယ်အဲ့ဒီရှင်ကြီးတွေကမိသတိမဲ့အထက်ကရာမှာမှန်တမ်းအပြီးတင်ထားပါတယ်ပရိသန္ဓေကနေပြီးတော့ဟောသုတိအဖြစ်ရှိတဲ့ယုတ်ဒီနန္ဒီကိုပိုင်းခံပြီးသတိတရားရှုခဲ့ရှုခဲ့ပဲပိဿုပံတဲ့တယ်မဟုတ်ပါဘူးဒီရှုွက်ကအတိတ်ကရှိနေပါနော်